Maga CCTV ရှေ့မှာကိုမူစကူဒူးပြတာဗျာကိုပြောချင်တာကတော့လင်းရငုတ်တုတ်ရှိရတာနဲ့တခြားလူနဲ့ဖောက်ပြန်တာလည်းပဲမှာလဲဆိုရင်သူတို့လင်းများအတူတူအိတ်တဲ့အခန်းထဲမှာဖြစ်စင်တော့အဲ့ဒီအခန်းကလည်းလင်းကြီးက CCTV တက်ထားတာဒါကိုဒီမိန်းမက CCTV ရှေ့မှာကိုမူစကူဒူးပြတာဗျာအဲ့တော့ယောက်ျားဖြစ်တဲ့လူကမြင်တာဖြစ်မှာပေါ့ချက်ချင်းပြေးလာပြီးတော့မှဘာလုပ်လဲဆိုတော့မူစကူဒူးရင်တန်လိုင်းကြီးကိုအဒူးနေတဲ့ကောင်ကိုလည်းဓာတ်နဲ့ချက်ပေါင်းများစွာထိုးအဒူးခံနေတဲ့မိန်းမကိုလည်းပိုးစုပဆက်တက်တေးပြီးဆိုမှဟိုကောင်ကိုပြန်လိုက်တက်ပြီးတော့အဖမ်းခံတာအရန်ကိုမှမိုက်တယ်တို့ပေမဲ့လည်းအတူတော်မယူစေခြင်းဘူးပေါ့ဘာလို့လဲဆိုတော့တနာကြီးတဲ့လူလားတနာမကြီးတဲ့လူလားဆိုတာကိုမယူခင်ကျွန်တော်တို့ချစ်သူဘဝမှာပဲဆန်းစစ်ပြီးတော့မှချစ်ချိန်လို့ရတယ်ကွာအဲ့တော့မလူလားအပ်ပဲနဲ့အဲ့လိုမျိုးတနာယူတဲ့သူတွေကြောက်မို့လို့ကိုဘဝအပြတ်မခံပါနဲ့လို့သတိပေးချင်ပါတယ်